လက်နက်ကင်တောင်းကျင်းနေတဲ့စစ်အုပ်စုကိုအခုထပ်ပုံမှုခုခံတိုက်ခိုက်နိုင်ရေးဒေသခံကာကွယ်ရေးအဖွဲ့တွေမဟာမိတ်အင်အားစုဖွဲ့စည်းဖို့မြေကြံဘလတ်တိုက်က MPD တပ်ဖွဲ့ကအဆိုပြုဖိတ်ခေါ်ထားရာလက်ရှိအချိန်ထိမဟာမိတ်အဖွဲ့မှပါဝင်မဲ့တရင်တပ်ဖွဲ့20ကျော်ရှိလာပြီလို့ MPD တပ်ဖွဲ့ကောင်းဆောင်ပုံမိုက်ခဲကပြောပါတယ်တတိယကုလ2023ရဲ့နေ့ကျရင်တော့ကျွန်တော်တို့ဒီအကောင့်တွေပို့ပြီးတော့ဒီအစီအစဉ်တွေပါညာလုပ်ပြီးကျွန်တော်တို့ဒီဝင်ထုတ်ပြန်မှာပေါ့နော်ဒီပြည်ဖွဲ့တွေတက်တယ်ပြည်ဖွဲ့တွေပါတယ်ဆိုတော့ဟိုဆိတ်ပြက်လာတဲ့ပုံတော့ဒီလူငယ်တွေရှိတယ်။နောက်ပိုင်းကျတော့ဒီကျွန်တော်ဒီအလုံးအားငယ်လာတဲ့ပြင်နေလာတဲ့လူငယ်တွေရှိပါတယ်။ဘာလို့လဲဆိုတော့ဒီလက်လုပ်တွေပဲပိုင်ဆိုင်ပြီးပေါ့နော်လက်လုပ်တွေတိုက်ခွင့်ရတဲ့အပိုင်းတွေပါလာတယ်ပေါ့။အိုင်ဒီယာဟာလေးအလုံးကျွန်တော်တို့ကလုံးဝဖြစ်ထားမှာမဟုတ်ဘူး။ဒါကြောင့်မို့ကျွန်တော်တို့ဒီလူငယ်ပေါ့နော်ဒီမပြည့်စုံတဲ့လူငယ်တွေကိုလည်းကျွန်တော်လက်နက်တွေပေါ့နော်ဒီတက်ဆက်ပြီးကျွန်တော်လက်နက်အပူထုတ်နေရတဲ့ရှိတယ်။အဲ့ဒါကျွန်တော်တို့စီလုံးမှုနဲ့ကျွန်တော်တို့ညီညွတ်မှုနဲ့ကျွန်တော်တို့အခုခံပြီးတော့ကျွန်တော်တို့အင်အားတစ်ခုရပ်တည်ပြီးတော့ကျွန်တော်တို့ပြန်ပြီးတိုက်ထုတ်ဖို့အတွက်ကျွန်တော်တို့ဒါကိုစီစဉ်နေရပါဗျာ။မာမေးအဖွဲ့မှပါဝင်မှုချိတ်ဆက်လာတဲ့ဒေါ်လန်ကြီးတပ်ဖွဲ့တွေကစကိုင်းမကွေးနဲ့မန်လေးတိုင်းပကယ်ညာဥပကအဖွဲ့တွေဖြစ်တယ်လို့ပုံမှန်ခဲက MFV ကိုပြောပါရတယ်။အဲ့ဒီမာမေးအဖွဲ့ကိုစီရေးအတွက်ဥတီဖွဲ့စည်းတာဖြစ်ပြီးလက်နက်မပြည့်စုံတဲ့အဖွဲ့စည်းတွေအတွက်ထောက်ပံ့ပေးမှဖြစ်ကြောင်းနဲ့အုပ်ချုပ်ရေးနဲ့အကွန်ကားကိစ္စတွေမှာလည်းပါဝင်စုဖွဲ့မှာမဟုတ်ဘူးလို့ပုံမှန်ခဲကပြောပါရတယ်။မဟာမိတ်အဖွဲ့ကိုမကွေးတိုင်းရေတကြိုမြို့နယ်ရေလေကျွန်းဒေသမှာအခြေပြုဖွဲ့စည်းမှဖြစ်ပေမဲ့တခြားဒေသကအဖွဲ့တွေထိဆက်လာရင်လည်းလက်သေးသွားဖို့ရှိတယ်လို့ MPD ကဆိုပါတယ်။ရေလေကျွန်းဒေသ AR နဲ့ချင်းနှမြစ်ဆောင်ရနေရာဖြစ်ပြီးမကွေးတိုင်းရေတကြိုနယ်နဲ့စကိုင်းတိုင်းမြောင်မြို့နယ်ကကျေးရွာတွေကိုရေလေကျွန်းဒေသလို့ခေါ်ပေါ်တယ်လို့မန်လေးတိုင်းမြင်းကြံနယ်နဲ့လည်းထိဆက်နေတဲ့ဒေသဖြစ်ပါတယ်။ရေလေကျွန်းဒေသမှာတော်လိုင်းတပ်ဖွဲ့တွေစုမှုလှုပ်ရှားမှုအကောင်းဝင်မဲ့မညီညွတ်မှုတွေလည်းရှိနေပြီးအခုဖွဲ့စည်းတဲ့အပေါ်သဘောထားမတူတဲ့ဒေသတွင်းအင်အားစုတွေလည်းရှိနေသေးတယ်လို့ရဲဘော်တို့ကပြောပါတယ်။ဒေသခံပြည်သူတွေညွန်ညင်တဲ့မတရားမှုတွေကိုဝိုင်းဝန်းတိုက်ထုတ်ဖို့တော်လိုင်းတပ်ဖွဲ့တွေအခြေစိုက်ရနေရအနည်းကကြေးရတွေကိုစုအစုကအနိုင်ကျင့်တဲ့အခါနောက်မဆုတ်စတဲ့ညီညွတ်စွာဝိုင်းဝန်းတိုက်ခိုက်ဖို့ဒေသခံကာကွယ်ရေးအဖွဲ့အခြေချင်းအကူအညီပေးနိုင်ဖို့နဲ့စုအစုကသာပုံရံသူအဖြစ်သဘောထားပြီးတော်လိုင်းအင်အားစုတွေကြားမညီညွတ်တာသဘောထားကွဲတာအနိုင်ကျင့်တာတွေကိုစုပေါင်းဖြည့်ချင်ဖို့ဆိုတဲ့ရည်ရွယ်ချက်၄ရက်နဲ့အခုလိုမဟာမိတ်စုဖွဲ့ဖို့ကြိုးစားတာဖြစ်တယ်လို့ MPD တပ်ဖွဲ့ကဩဂုတ်လ26ရက်မှာထုတ်ပြန်တဲ့ဖိတ်ခေါ်စာမှာဖော်ပြထားပါတယ်။